1955ခုဒုတိယသွားသူလမ်းကြီးဆက်လို့ရဟမ်မှန်ပါတယ်ခင်ဗျာမြေတော်ပြာခရစ်စ်ပြီးတဲ့နေ့သွားသူလမ်းကြီးမှာသတ္တဝါတွေသံဃာဟုတ်ကချွတ်တဲ့သစ္စာ၄ပါးကိုရှင်းဦးစွာဓမ္မစကားပေါ်ကနေလုပ်နေပြာမှန်ပါတယ်အဲ့လိုပြလို့တရားနာနေတဲ့ပြဿနာတွေနဲ့တကားဘယ်မှာဆက်ရှိကြတယ်နဲ့နားတယ်ကြီးအသင်ခြေတို့သွတ်သွားရအဲ့ဒီနောက်နောက်ရောက်လာရင်ကြတော့အနတ္တလက္ခဏာလို့ခေါ်တယ်မြတ်စွာဘုရားကြီးသာသနာတော်ဒီဒါပဲဆိုတဲ့အိဟုတ်ပါဘူးအနတ္တလက္ခဏာမြတ်စွာဘုရားသာသနာတော်ဟာအနတ္တပါမှန်ပါတယ်ပါဠိရတော်သာနာဟုအဆုံးမှာဟောပါအနတ္တဆိုတာအဆုံးမရတဲ့မိမိတို့အနတ္တရာမရှိတဲ့မိမိတို့အလိုအတိုင်းမဖြစ်တဲ့ဟောရမှန်ပါတယ်ဗျာဒါမြတ်စွာဘုရားသမုဒ္ဒရာလားဆိုတော့အဲ့ဒါသိချင်မှဝိပဿနာရှုတဲ့ပုဂ္ဂိုလ်ဟာရုပ်နာဆိုတဲ့ထောက်ပြမှုတို့ရဲ့အနိစ္စရှိဒုက္ခရှိအနတ္တရှိသိမှုတို့ရဲ့အနိစ္စရှိဒုက္ခရှိအနတ္တရှိဓာတ်စုဥပါဒ်မှန်ပါဘူးဗျာ။ဒါရစုတာအပေါ်လေ။ဒါဆရာတို့နဲ့တကွာများဒီများဆောင်တော့လူတွေဥပါဒ်မှာရှုတဲ့ပုဂ္ဂိုလ်ရ။ရှုရတယ်လို့ဒီဥစ္စာတွေစလို့တင်ပြီးတော့ရှုရတယ်လို့ခင်လို့ပြီးလက္ခဏာလက္ခဏာကြီးသုံးတော့အနိစ္စတကွာအနတ္တဆိုလက္ခဏာလုံးဝဝါရုပ်ပြတော့တင်ရွိတော်ရရှိရှိပါတကယ်တော့မိလိုကတင်ပြီးတော့စိတ်နဲ့ရှုရတာမဟုတ်ပါဘူးဟုတ်ပါဘူးဒီရင်းကဖြစ်တဲ့ယုံနာကပါအောက်ရောက်သိဘူးဒီလိုဒီကနှစ်ခုရဲ့ပင်ရင်းဒီအနေဆာဒုက္ခနဲ့တာခန္ဓာမှာရှိတဲ့ရုပ်ပရမတ်တွေအောက်ရောက်မှုဒီမှာရှိတဲ့အနေဆာဒုက္ခနဲ့တာသိမှုဒီပါရှိတဲ့အနေဆာဒုက္ခနဲ့တာခန္ဓာရဲ့အရှိသဘောကိုသိနေတယ်သိနေတယ်ကိစ္စဟုတ်ပါဘူးအနိစ္စဆိုပြက်တာခန္ဓာမှာရှိရှိပြီးသားပါဒုက္ခဆိုရှင်းရရှိပြီးသားပါအနတ္တဆိုတာသုံးမရရှိပါတယ်ရှိပါသူတို့တရားအားထုတ်တာဒီလိုဆိုရင်ဘာမှမခက်တဲ့ဥစ္စာပဲဆရာတို့ကအစတည်းပြောတာမှန်ပါတယ်မခက်တာဘာလို့လဲဆိုတော့သူ့ရဲ့အရှိကိုမင်းတို့ရှိတဲ့အတိုင်းမှန်တဲ့အတိုင်းသိတယ်ယထာဘူတညာအတွက်လောက်ဟုတ်ပါတယ်ရှိတာတော့သူ့ဘာလို့ရှိနေတာရှိပြီးသားပါဘောရှိတာကိုသိမှာဘောသိညာယထာဘူတညာဖြစ်တယ်ဟုတ်ပါလားဟုတ်ပါပါသူကယင်လုံးကအနိစ္စဆိုတာတခါတခါလောက်ပြည့်တယ်ပြည့်တယ်ပြည့်တယ်လှုပ်ရှူရတယ်ဒုက္ခဆိုတာဆင်းရဲတယ်ဆင်းရဲတယ်လို့လှုပ်ရှူရတယ်အနတ္တဆိုတာဟာအဆိုးမရတဲ့သဘောတရားလှုပ်ရှူရတယ်လို့ထင်တယ်အမှားတော့ခန္ဓာမှာပင်ကိုရှိပြီးသားအနိစ္စဆိုတာအနတ္တဟုတ်ပါပါတရားရှုတဲ့ပုဂ္ဂိုလ်ကစိတ်ငြိမ်ငြိမ်ထားပြီးတော့ဒီသဘောကိုသိနေမယ်ငြိမ်ငြိမ်မင်းကြီးကအဲ့ဒီအနေဆောင်ကိုသိဖို့ငြိမ်းတာအဲ့ဒီဒုက္ခကိုသိဖို့အဲ့ဒီအနတ္တကိုသိဖို့ငြိမ်းနေတယ်မှန်ပါတယ်တန်တရားအဓိကထိုင်ပြီးတော့ခိုးခိုးပြီးစိတ်ကူးပြန်လောက်ရတာဟုတ်ကဲ့မဟုတ်ပါဘူးမဟုတ်ခန္ဓာမှာရှိတဲ့အရှိသိဖို့လောက်ကလက်တော်ပြတ်သာနာဆိုပြီးအဲ့ဒီအနေဆောင်ဒုက္ခအနတ္တရှိတဲ့အ ਨੇ အနတ္တသာနာဆိုပြီးဒီအနတ္တပေါ်ဖို့အတွက်ဒီပြင်ဘုရားပွင့်တဲ့အချိန်မှာပူရဏကသောမဇ္ဈိသောသာလပြန်ရပြီလားပုဂ္ဂိုလ်ကပုဂ္ဂိုလ်ကသစ္စာနဲ့စသည်ဖြင့်ဒီတိရိစီယံကြီး6လောက်သူတို့မြတ်စွာဘုရားပွင့်တဲ့အချိန်မှာသူတို့ကရှိပြီလားဖြင့်ရှိပြီလားဟုတ်ပါဘူးသူတို့ကလောကလူတို့ကသူတို့ကဖျားစီအရင်ဖြစ်နေတဲ့ပုဂ္ဂိုလ်ပါမြတ်စွာဘုရားသူတို့လေ့လာကြည့်တယ်အကုန်လုံးနတ္တိယိဒ္ဓနတ္တိဟူတ္တနတ္တိသူတ္တဒုက္ခတ္တနာကာမနာဘာဝဥပါကောသူဝါရနဲ့သူဟာဝါရတစ်မျိုးရှိရတာဟုတ်ပါအဲ့ဒီဝါရကြီးကပြန်ပြီးတော့တက်လိုက်တော့ဘဂ္ဂဆိုတဲ့စကားဟောပြီးတော့ပါရဝါရမှန်ပါရဲ့ပညာနေတဲ့ငါသူလူနာမိမောက်ကြဘောပါအဲ့ဒီရက်တည်ပြီးတော့အဲ့ဒီပုံမှာဒါဝါရတိဆောက်တာသံဃာတိတိငဲတယ်ခိုင်းတယ်ပုဒ်သီသာတိတိပြတ်တယ်ဟုတ်တယ်ဟုတ်ပါရဲ့တဲ့ဒီပုံမှာတိဆောက်တာဒီခန္ဓာရဲ့ပရမတ်ဆိုတဲ့သဘောတရားအနတ္တဆိုတဲ့သဘောတရားလုံးဝမသိဘူးလုံးဝမရှိဘူးတိရိစီရဲ့6မရှိမရှိပါဘူးမြတ်စွာဘုရားသူသိတဲ့တရားကိုလောကကိုဟောမယ်ပြမှာဆိုလို့
ແລະວ່າລະກົງດີແມ່ນສະແຍວ່າລະຕູລູກນິມັດຕູແລະວ່າລະແພ້ແຕ່ລົງໆພະຍາພະຍາຜິດລະບິດມັດຕູວ່າຊາຈິບິດຮ້ອງມາດູເດົາລະຫົກໃສ່ແດຍຽວງາປ້ອງແມ່ນສູ່ລະໄປຊັດວ່າຍັດດວກຫູມາໄຕ່ດີຈະຊັດເລີຍຈະເວຄັນກະແດຕັດດວນແຕ່ຕະວາລະມາບໍ່ດີຍາເຈົ້າພະຍາວ່າລະຕູລູກນິມັດຕູແລະຕະຫູຊູດູແດວ່າລະແພ້ຍັດວ່າໂອລະຜິດດາບູຕູລູກ ကျန်ဖာမှုကြောင့်ရဆိုင်ပရိကပ္ပဇာဆိုတဲ့အလုံးနဲ့သိကူးကြည်တီဆောက်တဲ့သာသာမျိုးမဟုတ်ဘူးတော့ဟုတ်ပါဒါချင်းပြည့်မြတ်မှုလိစဉ်းစားကြည့်မဟုတ်ဘူးမြတ်စွာဘုရားသဘာဝအရှိကိုသိတယ်ဟောတာမှန်ပါတယ်ယုတ်တရားနန္တရားနာမရူပခန္ဓာရှိတဲ့သဘောဟုတ်ပါဘူးအဲ့ဒီနာမရူပမှာရှိတဲ့ယံရူပအနိစ္စံဒုက္ခဝိပရိနာမဓမ္မပါလာသူကိစ္စနဲ့ပါလာ ဒီခန္ဓာဝနန္တရားလည်းပဲအနိစ္စံဒုက္ခအနတ္တသူ့ဘာလဲဟုတ်ပါတယ်အဲအဲ့ဒါလို့ဒါသိတဲ့ဝါရအဲဒီဥစ္စာကြီးပါဝါလားလို့သိတဲ့ဝါရဖျောက်တာတုံးသက်တော်ပြဝါရဟာဘာသူလဲဆိုတခြားဓမ္မယူရတဲ့ဝါရဟိုခန္ဓာကိုယ်ကိုအသိစိတ်ကျင့်ရအောင်သိပြီးတော့ဖြစ်လာတဲ့ဆရာမှန်ပါတယ်ဒီလိုညာဆင်းဖြစ်ဘွာခန္ဓာရဲ့သဘာဝတရားပေါ်မှာသာရှိတယ် အပြင်းမကသဇုံတစ်ခုနဲ့ပြုလုပ်ပါလိမ့်ရပါဘူး။မဟုတ်ပါဘူး။ခန္ဓာရှိတဲ့အရှိကိုရပ်ခံမှုတော့ကြကြပြီးပို့သွားလို့။မှန်ပါတယ်။ခန္ဓာရှိတာလည်းကိုယ်ခန္ဓာရှိတဲ့အရှိကိုသိရင်ဒါလို့ပြောတာ။ဒါတော့ခန္ဓာကိုယ်မှာမိမိတို့တရားမရသေးတာ။ရပ်လောက်တဲ့ယုံကြည်မှုအထက်တောင်မပြည့်လို့မရ။ခန္ဓာကိုယ်ဒီ နာမရူပမတ်တတ်တော့သိတော်ဖောက်ပြန်တော်မှာအဲလောယီအင်းတို့တော်ဘာတခြားတော့ပုဂ္ဂလောကပုဂ္ဂိုလ်ကြီးကတတ္တဝကတ္တဝကြီးကသိတိဝမင်းမကြီးတို့ပုဂ္ဂိုလ်လောကရောက်ကြတယ်ကြောင့်ဒီဟောကနတ်ပြီးတော့ဇေမောကဇေမာကြီးတော့နတ်တိမရှိဣတိကြီးတို့နေတာသုံးပြခြင်းလို့ဒီစရီရောက်ကြီးကိုခန္ဓာကိုလေ့လာရှိတယ်အရှိကိုမသိနေဟုတ်ပါရဲ့ဘာတွေရှိလဲဘဝကိုသိနေဖောက်ပြန်တယ်ဘောရှိ ဟုတ်ပါရဲ့ဒါရီရှိတော့အဲ့ဒီရှိတဲ့ဥစ္စာတွေသိနေဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်နေလို့ရပြီဟောခန္ဓာမှာရှိနေတဲ့သဘာဝတရားတွေလေလို့ဒီအသိနဲ့ကိုယ်ကိုယ်ကိုလေ့လာဖောက်ပြန်နေသဘောတွေပဲအဲဒီဖောက်ပြန်နေသဘောတွေပဲလို့ကြည်နေသိနေတော့ကြာကြာနေတော့အဲ့ဒီဖောက်ပြန်နေသဘောတွေခန္ဓာမှာဘယ်လိုဖောက်ပြန်နေတဲ့အပြည့်ဖြစ်တဲ့သဘောတရားလားဘယ်ရောက်ပါလိမ့်ဆိုတကယ်က
ya pia ni pa la, pia ni pa la. Tadi pia dah usah di ni. Nau dah kebiri leh lain leh jenis sambia cibia. Un sambia kau jangan leh pia dua, cibia kau jangan leh pia dua. Di dua si dia lori alu alive. Lupa kan tu, kau jangan tu pia si kong leh lori alu balalu. Kurang kurang ya tak buat caca leh lari jogi ni ama, pakai kau macam ni. Abi dua si ni kan alive. Tahu di mana buat? Tak kan nama si dia si tu dia ni lupa. Si dia lah. เขาเรียนอยู่เปลี่ยนเลยล่ะสี่ดาวเขาเรียนอะไรเปลี่ยนเลยเดี๋ยวนี้พอเราทำมาได้เลยพี่เดียร์ทำได้เลยใช่ไหมมาเลยใช่สี่ดาวได้ยังเออเราได้ยังเลยเขาจะเขาเรียนอะไรเปลี่ยนเปลี่ยนเด็กกูรู้เลยเปลี่ยนตามพี่อ๋อข้าที่ข้านั่งว่าเปลี่ยนเด็กสมุทรยาจีเวสคุยโน่ดีได้เปลี่ยนดีได้สูนข้านั่งว่ารู้เชื่อใจตัวเราเสียตายเสียเงินเสียแต่คุ้มมั้งไม่ใช่หรอวะเปลี่ยนเท่าตัวเองเปลี่ยนเด็กสมองกูก็ ลูกเชื่อใจบุกเดียวเข้ามาเลยแต่เราบอกดูเลยลูกหาเนี่ยดูอาเบียกูยืนเนี่ยยืนดิลูกยืมกูตัวเราบุกดูเลยแต่เราบอกเราเชื่อว่าเชื่อว่าเขาไปจนสังเกตเลยสิว่าตอนนี้ตอนนี้กูบอกมาแต่เลี้ยนสิเราอะกูว่าลูกเลี้ยนสิเนี่ยก็ยังทำมาว่าเดี๋ยวคิดได้เราหน้าเวทีดูว่าไม่มาจะพูดกับเราเช่นเดียวเฮ้ยลูกเราเนี่ยเดี๋ยวเวลาอามาได้มาติดอ่ะแต่น้า ที่ข้างหน้ากูมาตัวเองพี่ก็คิดได้แค่เจ้าแต่ข้างหน้านี่ลูกพี่กูรู้ก็เดี๋ยวใส่กูเอาไปเลยเสร็จแล้วกูเดี๋ยวก็เดี๋ยวใส่ข้างหน้าเลยแต่ยังนี่ก็น้องกูรู้เท่านั้นแต่ไม่มาเอาใจเท่านั้นแต่น้องกูจะข้างหน้าลูกไม่สวยน้องอันนั้นก็มาแล้ว
ဒီလိုနဲ့ပေါ်ရတာသမုဒိယဒုက္ခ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 ဒီလိုနဲ့လေဟုတ်ပါဘူးသမုဒိယဖြစ်အောင်လုပ်တဲ့ဒုက္ခဖြစ်လိုက်သမုဒိယဒုက္ခပြအောင်လုပ်တဲ့ဒုက္ခဒုက္ခဖြစ်လိုက်သံဃာလဲတာဒုက္ခနဲ့သမုဒိယလဲတာဟုတ်ပါဘူးကိုယ်ကဘုဒ္ဓဝါခန္ဓာကိုရဒုက္ခခန္ဓာကိုရလို့မပြီးသေးဘူးနောက်တခါဒုက္ခဖြစ်တဲ့သမုဒိယကိုလုပ်ပြီးတော့ဒုက္ခကဖြစ်အောင်လုပ်မယ်ဒီသံဃာမပြတ်မချင်းတော့ဒီလိုပဲကွာဒီလိုပဲကွာတို့ကဘုမအဝရှိုံကဒုက္ခဖြစ်မှာကြောက်ကြောက်လိုက်တာလို့လုံနေတယ်မရင်မသွက်နေတဲ့ဘဝတည်းကဒီလိုရွေးချို့တော့လာခဲ့ပြီဟုတ်ပါရဲ့အဲ့ဒါလာတာကိုဒီလိုဒီလိုလောက်လာလို့ဒီလိုလိုဖြစ်လာတယ်လို့ခင်ဗျားဇာတ်လုံးနဲ့ပြောပြမှန်ပါတယ်ဒါကြို့လို့ခန္ဓာကိုယ်မှာလေ့လာကြည့်တော့သိမီလောက်တဲ့ပြစ်ုပ်ပါဒုက္ခသစ္စာခန္ဓာကိုလေ့လာကြည့်တော့တိုင်းသွားတူတာဒီလိုပဲဖြစ်လာအဲ့တော့မြတ်စွာဘုရားဒီခန္ဓာကိုယ်ပေါ်မှာငါပဲသူပဲလူပဲနတ်ပဲစွဲပြီးတော့သတ္တဝါထင်လို့သတ္တဝါဖြစ်အောင်တက္ကရလုပ်ပြီးတော့သတ္တဝါဖြစ်တဲ့ဒုက္ခသစ္စာရမှန်ပါလေ။လောက်လက်တာသမှုရသစ္စာနဲ့သတ္တဝါထင်ပြီးတော့စွဲလမ်းပြီးတော့ဒီဥစ္စာလုံးနဲ့ဒီလိုပဲပြေအောင်မယ်ဆိုတာသိတော့ခန္ဓာကိုယ်အမှန်တဘောကမြတ်စွာဘုရားသိပြီးသားဖြစ်တယ်။သတ္တဝါပုဂ္ဂိုလ်မိမ့်မောက်ကြမဟုတ်ဘူး။ဟုတ်ပါလား။ဒီဒီလိုနေတာဆုံးပြခြင်းလို့ခရီးရောက်ရက်ခဘုရားညာကိုကိုယ်တိုင်သိပြီဆိုရင်ကိုကိုယ်တိုင်ဖြစ်တဲ့အပြက်ကိုခုအကိုဆုံးပြန်တယ်မှန်ပါဗျာသာဒီခန္ဓာကတကယ်ကိုတော်ရာပြလိုချင်စရာနှိမ့်သက်စရာမရှိပါဘူးသိရတယ်ရသိတာအဲ့ဒါတဏှာဥပါဒကံပြတ်တယ်မှန်ပါတယ်မှန်ပါတယ်မြတ်စွာဘုရားသာသနာအနတ္တသာအဲ့ဒီအနတ္တကိုမြတ်စွာဘုရားအာနိစိန်နာဝါအနတ္တသိမှုလို့ရုပ်ရဲ့သိမှုမလွယ်တဲ့အတွက်မြတ်စွာဘုရားအာနိစိန်နာဝါပြည့်တဲ့ဘုံပြခြင်းရဲ့လောဒုက္ခိနာဝါကြပြတဲ့ပြလို့ရစရာမရှိတော့ပြခြင်းနဲ့လောအနိစ္စဒုက္ခကြီးွာပြတဲ့သဘောရစရာမရှိအောင်ပြပြီးတော့ဆင်းရဲနေတဲ့သဘောပြခြင်းနဲ့လောအနတ္တလက္ခဏာအနတ္တလက္ခဏာကိုဒီပိဒီပြတော့လို့သူတို့ခန္ဓာဥပါသဘာဝတရားရှိတဲ့အရှိရဲ့ထောက်ပြမှုအပြည့်ကိုရှုပ်နေခြင်းနဲ့အနတ္တသူကိုမှန်ပါပါလေအပြည့်တဲ့ဥစ္စာရှင်ဆံရဆံတဲ့တပြည့်တဲ့တပြည့်တဲ့ပြနေပါလားလို့အပြည့်ကိုဥရိယပဲပฏิပိဏတ်တင်ဟာဖြစ်ခြင်းပြခြင်းတို့ဒီမပြတ်ပြနှိမ့်ဆက်နေတဲ့ခန္ဓာပဲလို့အဲ့ဒါသိခြင်းဒီဒုက္ခလက္ခဏာဒုက္ခလက္ခဏာဒါဒုက္ခဥပိ္ပဒါဟုတ်ပါဘူးဒီနှစ်ချက်ပိုင်ရင်အနတ္တလက္ခဏာပေါ်လာပေါ်လာဟုတ်ပါအဆိုးမရတဲ့သဘောဒီလိုတော့အနေစာပါလို့ဖြစ်နေတယ်ဘာလို့ပြနေလဲမပြတ်အောင်ထိန်းနိုင်တဲ့အဆိုးရမှုမရှိဘူးမရှိပါဘူးဒုက္ခဘာလို့ဖြစ်နေတယ်ဒုက္ခဆိုတာပညာပင်ပြီးဒုက္ခသစ္စာနိရောဓဘုံလုံးဝဖြစ်တဲ့ယုံမှန်ရတာဒုက္ခရဲ့ကိုဟုတ်ပါတယ်အဲ့ဒီဒုက္ခတွေဘာလို့ဖြစ်နေလဲဒီခန္ဓာဒုက္ခမဖြစ်တော့အောင်ခိုင်မာတဲ့အဲသက်သာတဲ့ချမ်းသာတဲ့သဘောတရားမရှိတဲ့သွယ်အနတ္တကြောင့်အဲ့ဒီဒုက္ခတွေမှားပါလေအဲ့ဒါလုံအပ်တာတော့အနတ္တပေါ်လေအနတ္တလက္ခဏာပုဂ္ဂိုလ်မြတ်စွာဘုရားကပြိပိဝုဒ္ဒဆိုအမှန်ရှိတဲ့ဥစ္စာလက်ထုတ်ပြလိုက်ရောညာရဲ့ပုဂ္ဂိုလ်တွေသဘောပေါက်တယ်ပြောလိုက်တာအဲ့ဒါပြီးတယ်အကုန်ရမ်းတာပြန်တာမှားပါလေခန္ဓာကိုယ်ဟာငါပဲသူပဲဆွဲလမ်းနေဥစ္စာတကယ်တော့ဒီလောက်ပြက်ပြီးလို့ရစရာမရှိတဲ့ဥစ္စာတွေကငါကသူလူနဲ့လုံးဝမဟုတ်ပါလားလို့ကျွတ်တို့ထင်တဲ့အထင်မျိုးလို့တဲ့ဒီပုဂ္ဂိုလ်ကတကယ်ဉာဏ်မမြင်သွားလို့ရတာကျွတ်တို့တကယ်ဉာဏ်မမြင်ဟုတ်ပါလားလို့ပဲလက်ခံယုံကြည်ဒါလောက်ပဲရှိအမှန်ပါဗျာဆိုတော့လည်းပဲဒီလောက်မှမလေ့လာလို့လက်ခံယုံကြည်မှုမရတဲ့ပုဂ္ဂိုလ်နဲ့စာရင်တော့တော်တာပေါ့ဗျာအဲဘောကူအောင်ကလူကြည့်ပြီးတော့ငါတော့တော်ရည်တာပဲဒီလောက်နဲ့နေလို့တော့အထက်ပုဂ္ဂိုလ်တွေကြည့်ပြီးတော့ငါအဲ့လိုရအောင်ဖြစ်အောင်ဆိုတော့ဥစ္စာနဲ့လုပ်အောင်ဟုတ်ပါပါဗျာစင်စစ်တော်အခုနပြောတယ်ဒီရှုရတဲ့ရုပ်နာတွေအနိစ္စတို့ကအနတ္တဆိုတာခန္ဓာမှာရှိနေပြီးသားရှိပဲကိုယ်ကအဲ့ဒါကိုခေါင်းငိတ်ပြီးတော့သိရုံမရှိတရားဟုတ်ပါပါဗျာမိမိလက်ခံယုံကြည်လောက်တဲ့အချိန်နေရောက်အောင်အသိဉာဏ်ဖြစ်လာတော့မိမိလည်းပဲအာဟုလောက်တဲ့ညာအဆင့်နဲ့တရားရမှသိကြတာ။ဟုတ်ပါရဲ့။တို့လူမြတ်စွာဘုရားဟောညွှန်လိုက်လို့သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်တွေကိုကြည့်ရဲ။ကဲရှင်ရဲ့သောတာပန်ဖြစ်တော့ဘာသိမလဲ။မေးကြည့်ပါ။အရှင်ဘုရားညာပရမသုံးသောတာပန်ဖြစ်တဲ့ရှင်ဘုရားပြောလိုက်ပြီ။ရာဂိစီသမုဒိယဓမ္မသဗ္ဗန္တနိရောဓဆိုတာ။အဲဒီသဘောကိုဝါတယ်ငါသည်ဒိဋ္ဌသမောကိုယ်ရင်ဒီသတ္တလောကိုယ်ရင်ဆဲ့ဝင်ပြီလား။ဟုတ်ပါဘူးပြည်ောကာလတမောအဲ့ဒီဥစ္စာတွေဝိသိစ္စတန်းတယောက်ကူးမြောက်ဘူးလာတဲ့ကိစ္စငါကိုယ်ရင်ကြည့်ပါတော့ဟုတ်ပါဘယ်လိုသိလဲရတိစိတ်သမှုရရတယ်ဓမ္မမင်းတို့လောကမှာဖြစ်ဆိုတဲ့ဥစ္စာဖြစ်တတ်ပါလေ
干嘛吧？哎，偏走了的我的阿路，你说他什么？别说这些话的话，哎，他老家的嘛偏的，我看了阿三路，我老家偏的有那看了阿路，地在偏的别麻烦，是不是？我这家来看有你老人，这家什么发展什么？妈妈的，多大把钱了？我大把哈，哎，他来看有你老阿别个地方，好吧？啊，好吧，了解了什么？希望没必要，我去带来的跑偏的是我路。又不能我去带你的跑偏的跑偏的跑偏的。我的看到过的，明明都阿家的这个的阿奶奶，没老家不过这多路。第二个，路外路看到外是娃娃家，我最没走了，行吗？光不着最后的我进来着，跑偏的是我让你看到我阿妈些的家。好吧。但是如果跑偏的路，明明跑偏的跑偏的，修你自己的啊，你看那阿些家伙。起码的出来叫我咋没有地方去跑偏的跑偏的跑偏的谁偏啊跑偏的跑偏的跑偏的高了不完那个跑偏的跑偏的跑偏的你都比年你的高估期的路马上的是我的要住啊咱们忘了跑偏的是我的施工的看看哪位咋忘了细的路那么多没得走你都忘了路哎对了不知道啊对我要偏忘那几的家里妈的爸爸不行了没想给他的手脚能给人家里的妈细节了来看有几个人咋过的啊亲人不能骂我来看有几个人不能咱多去的不能咱不会为的我到不能咱不管弄弄妈妈不能咱咋不理你阿里亚不明奥感到阿里亚批判拉咋别说了毛维吾阿里亚不明奥感到阿里亚不过了像我们乱了好吧，这个艾里艾里也酒店没有，就是什么龙马啥啥啥，那啥的呀，好了，好吧，艾里啥啥啥，你不艾里也自己要，过那天呢，过年干啥活？艾里那天呢干啥呀？过日子老多的，是我酒店阿姨，妈妈，艾里那么多不认识的，好比说自己多少心里也得看呐，别想那个。啊叫我去拿的跑偏不是我的样子呗。啊叫你是真是的人老子的儿子呀。啊不然他不就是说。好吧。家庭家他都没有。这个真的啊这样的其他没的他叫什么这下子想的。比如咱这个那个人拿着那银行给的那家伙对我的。好吧。哎呀那家伙对我。那个人弟弟还有那个人可能是条红毛的呗。没有几年啊看那些什么啊房屋啊累了比较慢在地里面出现没有觉得谁会跟你们的人嗯不管了嘛呀啊不应该呀房屋啊呀那个呢房屋的地啊嘛对吧对吧他骗了哇怎么是讲哪里不够的还啊嘛很不一定在没啊哼谁会跟你们的人那个呢房屋的地骗了结巴啊那个人那个好了没什么爱老表没有看到我啊银行批的那送嘛哎呀那个批的是什么功能啊都这样嘛弄出来的什么我这样的路看看我嘛谁掐来掐那个人就不一样好吧就是姑姑姑是走嘛给那个人了包了不是包了你要让他拿回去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 啊别没办法的了我阿扎出来你把他还骂的骂自己人啊好了就是这个拿回去了因为拿回去那对没没拿出的别没有其他你看那我过去在那发的好像不进那不但是嘛好像也是嘛拿发的嘛发了最后的嘛拿发的嘛发了啊人啊啊其实是的你看那妈找嘛拿出来我怎么去别人呢拿出来嘛来你好像没有设计机吧别人好吧骗你的时候够哦，内幕才说累了就啊，啊那啥子骗你够哦，哎呀够不了百分之五啊，说俺是相对的，咱们骗到十几张，啊骗来干嘛？他们那其他的骗你的骗你的骗你，哎骗你的，啊借了嘛搞不了，完了嘞，这个老骗你哦，这个老骗咱没有判理去了，都怎么了？都怎么骗你的？我真给你抓住了。啊妈呀你把他们修的路啊怎么唱路不能那个他们的路啊我都自己的书啊好吧这位本样嘛我自己不是累了就套边的什么路本样嘛来自己的三十年
ပြက်တယ်ပြက်တယ်ပြက်တယ်လို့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 ရအများကြီးတွေ့ခလောက်တွေ့လဲအာသဘောလုံးမြခါများချေပြဘယ်နေရာမှာအပြက်မရဘူးအကုန်ပြက်တာမျက်စိတ်ကပြက်နေတယ်ဟာဘယ်နဲ့မှမနေဘူးဒီပြက်တာတွေကိုတွေ့နေဆိုတွေ့လိုက်တွေ့လိုက်ကိုမကောင်းဘူးသိတယ်ဟုတ်ကဲ့လားဟုတ်ပါရဲ့မကောင်းဘူးကောအဲ့ဒါမကောင်းလဲမကောင်းဘူးအဲ့ဒါဒုက္ခဥဒိယမပြတိဒီနာတင်တာဒုက္ခဘာလို့ဖြစ်ဘာလို့ဒုက္ခဖြစ်လဲပြက်တာရဲ့ဖောက်ပြန်လိုက်ပြက်လိုက်ဖောက်ပြန်လိုက်ပြက်လိုက်နှိမ့်ဆက်နေလို့မကောင်းဘူးအဲပါဠိလိုပြောတော့ဥဒိယဘုရားပဋိပိဏ္ဍသင်္ဍဒုက္ခဒုက္ခအပြက်တွေဇက်ဇက်ပြက်နေလို့ဒုက္ခဟုတ်ပါရဲ့အပြက်တွေနင်းနေပါပါပြက်နေတယ်ပထမသီလသာပြက်ကအနေသာဒါကိုရောရပြီပြက်ပြီဒုက္ခဒုက္ခဩခန္ဓာကကိုယ်ခန္ဓာဖြစ်ပြီးတော့ပြက်နေတဲ့သဘောကိုလည်းဓာတ်ပြီးလို့မရဘူးအသိပြီးတော့ပြက်သွားလို့ဒုက္ခဖြစ်ပါတယ်ဆိုတော့ကဓာတ်ပြီးလို့မရအဲ့ဒါခန္ဓာပေါ်မှာဘယ်လိုမှကာကိခန္ဓာလို့မရတဲ့အနတ္တပဲအနတ္တအဲ့ဒီအနတ္တနဲ့သဘောပေါက်သွားတာတရားရပါမှန်ပါလေအနတ္တဆိုတော့ခန္ဓာရဲ့လမ်းဆုံးပဲလမ်းဆုံးဒီခန္ဓာကဘယ်လိုမှအတ္တအနေနဲ့ကိုယ်ဟာစွဲယူမရဘူးခရားတော့ဒီဥစ္စာကိုမြတ်စွာဘုရားကပိစောက်ဝဲဆိုအနတ္တကြောင်းရူပံမိတ်ဆိုအနတ္တခန္ဓာဟာမကိုတခုချင်းမြတ်စွာဘုရားသိပွဲ့ပြီရူပံမိတ်ဆိုအနတ္တဘိက္ခုချင်းကလို့ရူပဖောက်ပြန်တဲ့လို့ဒီအနတ္တအစိုးမရတဲ့သူ့သဘောဒါပြောလိုက်နောက်ယုတ်တိကိုပြရူပကဟိသံဘိက္ခုအာတ္တအဘူဇာမင်းတို့ခန္ဓာကိုယ်မှာငါကုန်နဲ့ငါပဲငါအစိုးရပါလေလို့ထင်ရင်မိဟာရူပအဘရာသံဝတိယမြတ်စွာဘုရားတခါတည်းသူ့အမေးနဲ့သူ့အခွင့်နဲ့သူခါတယ်ချာပါလေမင်းခန္ဓာကိုယ်မှာယောဂပေးရပြီးဟိုကဒီကလာပြီးတော့နှိမ့်ဆက်ပြီးဆိုတော့အဲ့ဒါမင်းဘာလို့လက်ခံရလဲလက်ခံတာကငါအစိုးရတဲ့အတွက်မင်းမလာနဲ့ဒီယောဂမဖြစ်နဲ့မင်းတားပြီးပါလားဟုတ်ဟုတ်ပါနေရရူပအဘရာသဝတ္တိဗတာမသိနိုင်လို့ကျုပ်ယောဂမြ96ပါးကိုကြောက်နေရတယ်ခါမှန်ပါတယ်ဗျာဘယ်ယောဂဖြစ်မယ်ဆိုတဲ့ဥစ္စာကိုမဖြစ်ပါဘူးဘလူတက်တယ်မရနိုင်ပါဘူးခေါင်းကကိုင်းတာအစားပြီးကျုပ်တို့မတတ်ဘူးဟုတ်လားဟုတ်ပါဘူးအဲ့ဒါဘာလို့ဖြစ်လဲဒီခန္ဓာမဲ့ဘယ်ယောဂဖြစ်မလဲလာကအခုလက်ခံတဲ့ခန္ဓာနဲ့ခန္ဓာမှန်ပါဘူးဒီရင်ကြီးတဲ့ကြီးတဲ့ဝမှုကိစ္စနာမှုကိစ္စသိမှုကိစ္စကဒီခန္ဓာလက်ခံတာဟုတ်ပါဘူးဒီလိုဟောဒီကနေအခုညတို့ရောကမျိုးစုံလက်ခံထားနိုင်တဲ့ဥစ္စာဒီခန္ဓာပေါ်မှာမိမိဘယ်လိုမှအုပ်ချုပ်လို့အတုတ္တိယလို့မရလို့ကျုပ်လက်ခံထားတာမှန်ပါပါသင်စိအတုတ္တိယလုံနိုင်ဒီကိစ္စကအလားအဝါနှိမ့်စက်တဲ့ဥစ္စာခေါင်းကိုက်တာဗိုက်နာတာအစားပြီးဆိုအင်နာခါဆိုးတဲ့ကိစ္စတွေမှန်ပါဒီလိုချင်းစရာချမ်းသာစရာနှစ်သက်စရာမပါပါဘူးမပါပါဘူးတခုဖြစ်တဲ့ကိစ္စမှန်ပါပဲအဲဒါလိုဥစ္စာမျိုးတော့မှမိမိအတုတ္တိယအမိတ်ပေးလို့မရတဲ့အတွက်ဘာဖြစ်လဲလာဖြစ်ခါတော့ဟာရခေကံပြရဗျာခြေရအမျိုးမျိုးဝေရပေါ့ဗျာဟုတ်လားဟုတ်ပါဗျာတတားရှိနိုင်လို့မတားရှိနိုင်ပါဘူးမတားရှိနိုင်တာခန္ဓာရဲ့ပြင်ကိုပြင်ပါဘူးခုခန္ဓာကိုရှိတာရှိတယ်ငါကူငါလို့ပြောနေတဲ့လူတွေကဘယ်လိုမှကိုအစိုးတရားမလုံနိုင်တဲ့ဥစ္စာကိုပြန်ဆဲတော့ဟုတ်ပါဟုတ်ပါဒီတော့ငါကူရဲ့ငါနဲ့ငါနှစ်သာရရှိတယ်ဆိုတဲ့ပုံစံတွေကခန္ဓာသဘောကိုမသိလို့အဲ့ဒါမိထားပါတာဆိုတာဟုတ်ပါပါကျေလို့ဆိုခဲ့တာဟုတ်ပါပါအခုခန္ဓာအမှတ်တမဲ့သာနေရောငါကျမ်းမာနေတာပဲဖြစ်တာဟုတ်ပါဘူးခန္ဓာကိုစင်စစ်တော့မြတ်စွာဘုရားပြောတယ်ဒီခန္ဓာကိုစပြီးတော့အဲဣမကာယပရိဟရန်တော့အမိဝန်းနဲ့မှစပြီးကလဤနဲ့စတီဆောက်ပြီးတော့ဟူဝါနေပြီးတော့ဒီဘဝရောက်ယူလာကလေးကမုဒ္ဒာအာရုဒ္ဓအမိသာနေလားငါဒီခဏလေးမှချမ်းသာပါတယ်လို့အနာခင်းပါတယ်မင်းတို့ပြောမလားတဲ့ပြောနိုင်ကိတ်မင်းရဲ့ကတော့ပါလေလူမိုက်ပြောရလို့ဒီဟာမရှိအပိုင်မဲ့ဖျားပြောရအဲ့ဒီအပိုင်ကြီးကကျန်စရာကြီးတော့အမှန်ကြီးပါဘူး။ဟောဆုလို့ပြာခလို့လားဟုတ်ပါဘူး။ဒါလည်းဖြစ်တော့မြတ်စွာဘုရားပြောတယ်။နေရရူပအာဝရဘာမတရားမင်းခန္ဓာကိုယ်မှာငါ့ကိုယ်ငါ့ကိုယ်လို့မင်းအစမရှိလို့သာပြောနေတာ။တကယ်တော့မင်းအစိုးရရတာတောင်းရှိပြမရှိပါဘူး။ငါ့ကိုယ်လို့ပြောနိုင်တော့အောင်ဘာမှမရအောင်ဆိုရအောင်။အဲ့လိုဖြစ်တဲ့ဥစ္စာဒီတိုင်းကိုသိရင်နဲ့ယတ္တမသာကိုဘိခွေရူပန္နတ်ဖြစ်သွားလို့အဲ့ဒါခန္ဓာရှိကိုသိပါမယ်ဆိုရင်တော့ဒီခန္ဓာကြီးအစိုးမရတဲ့သဘောတရားစုပေါင်းနေတဲ့ခန္ဓာပါလားရိုးရိုးမှန်ပါသိလိုက်ဟုတ်ပါလားအဲအစိုးမရလို့ဒါကြောင့်လဲအနာနှိမ့်ဆက်ခြင်းနှိမ့်ဆက်ခြင်းနဲ့နှိမ့်ဆက်လို့ရတဲ့ခန္ဓာပါလားကိုယ်အမိန်ပေးလို့မရလို့အစိုးတရားမလုပ်နိုင်လို့ဒါလိုဖြစ်တဲ့ကိစ္စပါလားလို့အမှန်တမ်းကိုစုမြင်လိုက်တယ်ခင်ဗျာမှန်ပါတယ်ဗျာဒါကဝိပဿနာလုပ်တော့ဘာလို့ဘာလို့တုတ်တယ်လို့ဘယ်လိုဘယ်လိုကြာပါလို့ရတာပါကြာတယ်ပါဘုရားခန္ဓာရှိကိုပြောနေဟုတ်ပါမြတ်စွာဘုရားရာရူပါနေသံဒုက္ခနာတ
ပဲဒီမင်းဖောက်ပြန်တဲ့သဘောဆိုတာအနိစ္စတုကနတ်တာဖြစ်နေခံပါလားဟုတ်ပါပါဘူးနောက်တော့ယန္နာမအနိစ္စတုကနတ်တာဘာဝရဏပြန်သင်္ခါရဝိညာဉ်ဆိုနန္တရားလည်းပဲဒီခန္ဓာပွဲစည်းထားလို့သူတို့ပါတယ်လို့သာပြောတဲ့တစ်ချက်မှခံပါတဲ့သဘောခြားပါတဲ့သဘောမပါတဲ့ခန္ဓာလည်းဘူးနော်ခန္ဓာဟုတ်ပါပါဘူးအရူပကြီးအနိစ္စဒုက္ခအနတ္တဖြစ်သလိုဒီနန္တရားလည်းအနိစ္စတုကနတ်တာဖြစ်ဝိပဿနာလို့ကခန္ဓာမှာရှိပြီးသားသဘောဝတရားတွေကိုသိနေရောအဲ့တော့သက်သာပါသူ့အကြောင်းကိုသိရင်ဟုတ်ပါရောပါဘယ်လိုအကြောင်းမသိရင်တော့အဲပြင်းပြီးဆိုမှဂျုံတော့မဟုတ်ဘူးဖြစ်မလားဖြစ်သူ့ကရှားတာဟုတ်ပါရဲ့မလို့ပါဒီသဘောတွေရှိပါဟုတ်လားဟုတ်ပါအင်းကနူးညံ့တဲ့တရားတော်မြတ်စွာဘုရားတရားတော်သိယူတယ်ငြင်းငြင်းနေပြီးတော့ဩခန္ဓာတိဒါပါလားဒါပါလားအဲ့ဒီသဘောပေါက်လို့ညံရောက်နေတဲ့ပုဂ္ဂိုလ်ကသူ့ငင်းငင်းသက်သက်ထိုင်ပြီးတော့တရားရှုနေပါတယ်ဆိုတိတောင်းတော့ခေါင်းလေးငိတ်လာတော့တွေ့ရင်တွေ့မှာဟုတ်ပါပါဘူး။အော်သက်သက်တော့ခန္ဓာဒီလိုပါလားခန္ဓာသိတဲ့သဘောနဲ့ငိတ်ဟုတ်ပါရဲ့။အဲ့ဒါတော့တွေ့ရမှာ။နောက်ပြင်ဟောငိတ်နေတဲ့ခါဟုတ်လားဟုတ်ပါရဲ့။ဘယ်ခန္ဓာမှာဒီလိုဖောက်ဖောက်ပြန်မယ်ခေါင်းရောက်ဝင်ပြန်ဖြစ်တဲ့တရားမျိုးမှာပုံပဲ။အင်းနာဟိုတည်းကငင်းသက်တဲ့ပြိမှုတဲ့တရားဟုတ်လား။ခန္ဓာရဲ့သဘောဝတရားကိုငါသင်လာတော့မှားသွားပြီ။ခန္ဓာမှားတော့ဒါကြီးရဲ့ဘောဒီခန္ဓာလုံးဝလူချင်းတည်းတော်တာဆိုမရတဲ့မရှိတဲ့သဘောတရားတွေပါလားဒီသဘောတရားတွေတရားတွေနဲ့စုပေါင်းဖွဲ့စည်းထားတဲ့ခန္ဓာပါလားလို့ခန္ဓာရဲ့ယထာဘူတာဖြစ်မှန်ကိုသိသိနေတဲ့အသိဟာဟိုညာစက်တောင်ကိုပြင့်ပေးတဲ့အသိလားမှန်ပါပါဘယ်လိုလုပ်လဲယောဂရာအဲ့ဒါပြောလိုက်ကံတမာရူပအာဘာလတော်တည်းအဲ့လိုမဲ့အစိုးတရားမလုပ်နိုင်လို့ဖြစ်ချင်တဲ့ဒုက္ခမျိုးအမျိုးမျိုးဖြစ်နေတယ်မို့လားမေးတယ်ဟုတ်လားဟုတ်ပါတယ်အဲ့ဒါဟုတ်ဘူးအဲ့ဒါကြောင့်သတ္တမရူပအာဘာနာသံဝတ္တတိအဲ့ဒါကြောင့်အနာမိစရုပ်ဖြစ်တဲ့ရူပခန္ဓာသည်ဘယ်လိုလောကဘုရားလာလာအနေစခန္ဓာရတဲ့သဘောပါလို့သိသွားဝေဒနာနဲ့ချက်သားတော့ဝေဒနာခန္ဓာဘက်ကိုလှည့်ပြစလားခန္ဓာချက်ဆိုတဲ့ဥစ္စာလည်းအစိုးတရားမလုပ်ဘူးဟုတ်တယ်ဝေဒနာခန္ဓာလည်းသူလည်းပဲအနတ္တပြင်းနေတယ်သူတို့ကအစိုးတရားမလုပ်နိုင်ဘူးသူ့အပြစ်ကိုသိနေရတာပဲဟုတ်ပါရဲ့ဗျာအဲဒီဟာလည်းပဲနောက်သိဉ္ဇခန္ဓာဘက်ကိုဒီမှတ်တဲ့သဘောလည်းပဲမှတ်ပြီးပြတ်သွားတာသူလည်းပဲကြံရတဲ့ပြင်းတယ်လို့အစိုးရတယ်အနတ္တသိခါရဏတ္တပြင်ကျင်တဲ့ပြင်ပြုတ်ကျင်တဲ့ပြုတ်လုံးချင်တိုင်းလုံးအကုန်လုံးအနတ္တမှန်ပါတယ်ဘယ်ဟာမှခိုင်နေတယ်လို့မပါဘူးမှန်ပါဘူးဘာလို့အနတ္တဖြစ်လဲအနိစ္စဒုက္ခဖြစ်လို့အနတ္တဖြစ်တာဟုတ်ပါရဲ့အနိစ္စဒုက္ခအကြောင်းတော့အနတ္တအကျိုးဟုတ်ပါဘူးအဲလိုဖြစ်တာဝိညာဏအနတ္တသိပါတယ်ဆိုလို့ဆိုတော့လောကမှာဘာသိသိွားရဲသိတဲ့သဘောမှန်မြအကုန်ဝိညာဏအနတ္တအစိုးတရားဟုတ်လားအကုန်ဟုတ်လားခန္ဓာငါးပါးသောက်ဆံရုပ်ဝိညာဏတင်ညာသင်္ခါရဝိညာဉ်ပယ်ဆက်ခန္ဓာအနတ္တအကုန်လုံးဟုတ်ပါပါကျုပ်ခန္ဓာငါးပါးပေါင်းနေတဲ့ဒီခုအကုန်လုံးပြောချင်တာပြောလုပ်ချင်တာလုပ်သိစားအနတ္တပြင်းဝါနတ္တဟာဘာလို့အနတ္တဖြစ်ပါလဲပြည့်နေတဲ့ဥစ္စာတွေလည်းတားလို့မရဘူးအနတ္တဆိုတော့ငါပစ္စည်းတော့ငါပဲငါပဲအဲ့ပြည့်နေတဲ့ဥစ္စာဒီခန္ဓာကိုယ်မှာရုပ်ဘာဝတို့ဖောက်ရောင်တို့ပြည့်နေဝေဒနာတို့ခန္ဓာတို့ပြည့်နေသင်ညာတို့မှတ်ပြီးတော့ပြည့်နေသင်္ခါရတို့ပြုပြင်ဖန်တီးဆင်းဆုံးပြီးတော့ပြည့်နေဝိညာဉ်တို့သိပြီးတော့ပြည့်အကုန်ပြည့်နေဟုတ်လားဟုတ်ပါဘူးပြည့်နေတဲ့သဘောတရားဒါတော့မကြောင်ပြည့်နေတဲ့အတွက်ဒုက္ခဖြစ်နေအဲ့ဒီသဘောတရားအနိစ္စတာမရှိအစိုးတရားမလုပ်နိုင်လို့အနတ္တဖြစ်အာလောကနတ္တအာဒီလိုသူ့အကြောင်းကိုခန္ဓာဝါပေါက်ကျန်တဲ့သဘောဒီပြက်တဲ့အစိုးမရတဲ့အနိစ္စဒုက္ခအနတ္တပါလားသိတဲ့အသည့်တကယ်သိအဲ့ဒါဥပဒေဝိပဿနာမှာတခါတည်းကိုပါမဒုက္ခဆက်ခါပြီးယဟနာဖြစ်လောက်တဲ့ဝိပဿနာခန္ဓာဝါတာပဲရှိတာဟုတ်ပါရဲ့ဒါပဲရှိတော့ခန္ဓာရဲ့သဘောတရားယုတ်တရားနံပြပေါက်ရမှုသိဘူးအဲ့ဒီဖောက်ပြန်မှုသိမှုတည်းအနိစ္စဆိုတဲ့ပြင်နေတဲ့ဒုက္ခဆိုတဲ့ရစီပြောင်းပြင်နေတဲ့သဘောအနတ္တဆိုတဲ့ဘယ်လုံးမှမမီအစိုးတရားမလို့နေတဲ့သဘောလားရှိနေဆိုတာသောတာပန်ဖြစ်အောင်လေ့ကျင့်တဲ့နေရာနေပြီးတော့တတိယဘဝကရဟန္တာဖြစ်အောင်လေ့ကျင့်တာလဲခန္ဓာသဘောတရားတွေကိုဒီလိုပြင်နေလို့အစိုးရတဲ့အနတ္တပါလားဒါသိရတယ်ဟုတ်ပါရဲ့သိရတော့ဒါပဲဟာပဲဟုတ်တယ်ဒါကမိမိတို့သိတဲ့ညာအဖြစ်ကိုလိုက်ပြီးတော့အဲအဲ့ဒီစခန်းတောက်တယ်အဲရောက်လောက်ကမိမိအဲ့ဒါနဲ့ဖြစ်သွားမှာပါပဲမဲ့ဒီဘာဖြစ်တယ်ပေါ့ဒါကိုဆိုတာမြတ်စွာဘုရားနောက်တော့ရုပ်တိနဲ့ထောက်ပြရုပ်ဘံဘိတ်ကိုအနတ္တထောက်ပြမှုသဘောတည်းအစိုးမရတဲ့သဘောတရားဖြစ်တယ်ဆိုတာဟာတဲ့မင်းတို့ကြည့်ပါတောက်ကဲမြေသာဘိတ်ကိုချက်သားလို့အဲ့တော့ငါပြောတဲ့သဘောဂရုတစိုက်ခန္ဓာမှာမှတ်လိုက်စမ်းကြည့်လိုက်စမ်း
ရူပံနေသဝံအနိစ္စံရူပံဖောက်ပြန်တဲ့လို့ဒီနေသဝံမြဲသလားအနိစ္စံမမြဲဘူးလားလက်တွေ့ကြကြခင်ဗျာမေးမှန်ပါတယ်ဗျာဒါဒီပုဂ္ဂိုလ်တွေကြည့်ပါဒါဒီပုဂ္ဂိုလ်တွေဟာရာဂစီသဘောတရားကဖြစ်လာတဲ့သဘောတရားမှန်မြနေရောတော့မပြတ်တယ်လို့အပြက်ကိုပြင်ပြအောင်သိလာတဲ့သောတာပန်ဟုတ်ပါဘူးဘယ်တော့ဝင်ပါလဲမှန်ပါတယ်လက္ခဏာကိုဟောတဲ့အချိန်မှာအကုန်လုံးသောတာပန်ဖြစ်ပြီးပြီဖြစ်တဲ့ဆင့်တက်ကိုလက်ဆိုရဟောတာမှန်ပါဘူးဘုံပါလိစ္ဆာမအနည်းမင်းတို့ရှုလာတဲ့ဖောက်ပြန်မှုသဘောတရားအဲ့ဒီသဘောတရားတွေကဘယ်နဲ့နေလဲမြဲနေတာမမြဲဘူးလောက်ကွာအာနိသံပန်ဒီဘယ်နဲ့ဒိဋ္ဌသမောပဲသူတို့ကိုယ်ရင်သိလာတဲ့အချိန်မှာမှန်ပါတယ်သာပြည့်နေပါတယ်ခင်ဗျာအေးဟုတ်ပြီတဲ့ဒါမင်းတို့ညာမှာသဘောပေါက်တယ်ပေါက်ကျုပ်တို့လို့စာကျွတ်တယ်နောက်တော့ဟိုသူရပြောလို့ကြားလို့နားရတယ်စောင်းကြည့်ဖတ်ပြီးတော့သူတို့ပြောတယ်ပြောမျိုးမဟုတ်ဟောပါခန္ဓာကိုညာနဲ့ကြည့်လို့တခါရွတ်နေအနိစ္စဟန်ဒီပြင်းပါဘူးသူကခန္ဓာသဘောပေါက်ကိုနုံးနေသိထားတဲ့ပုံပေါ်တယ်ဒီမှာဟုတ်တော့သူကိစ္စကိုသိတယ်အဲ့ဒါမင်းတို့ခန္ဓာကဘယ်နဲ့နေလဲပြင်းနေတယ်ခင်ဗျာပြင်းနေတယ်ခင်ဗျာရပနာလိစ္ဆာတစ်သက်တည်းပြီးကြည့်ရတာလေအဲ့ဒီပြည့်တဲ့လို့ကြည်လားပြည့်တဲ့လို့ဆိုတော့တကယ်လုံးအပြည့်ကိုသိနေတဲ့ပုံကိုလေအာမားလေဗျာအာတကယ်လို့ရပြန်ပြူလာရပြန်ပြူလာပြည့်ပြည့်နေတယ်ပြည့်နေတယ်ပြည့်နေတယ်ပြည့်တဲ့သဘောပဲလို့ရှိရလားလိစ္ဆာလို့ရှိတယ်ဘောပါလေရပနာလိစ္ဆာမြတ်ဆိုပြမင်းတို့သိနေတဲ့အပြည့်အဲ့ဒီသဘောပြည့်နေတဲ့သဘောပြည့်နေတဲ့လို့လို့ဆံပြသေးဗျအဲ့ဒီသိနေတဲ့အချိန်မှာမင်းတို့သိနေတဲ့အပြည့်ဒုက္ခဝါဒံဒုက္ခဝါဒီခြားလာလို့သိသလားခြင်းကိုသိသလားဟုတ်လားဟုတ်ပါလေအာသူတို့ကလည်းခါရဲကြံပြိုင်တဲ့ကိုလျှောက်တယ်ဒုက္ခပန်လေးဟာရကြံပြို့ခန္ဓာမှာပြင့်နေတော့အာတပိတို့တို့ဘယ်နဲ့အဲ့ဒီကပယ်ချမ်းလာမှဗျာဆင်းရပါတယ်ခရားခန္ဓာပင်ရင်းတွေကိုပြောတာမှန်ပါတယ်အဲဆင်းရပါတယ်ခရားအဲဟုတ်ပြီဒါပေမဲ့မင်းတို့ပြင့်နေလို့ရကြံပြို့ရဲ့သဘောကြီးဆင်းရပါတယ်လို့မင်းခန္ဓာပြတဲ့အချိန်သိတယ်သိပဲဟုတ်ပါတယ်လုံတော့မဟုတ်ဘူးနော်ဟုတ်ပါဘူးဟောဒါပေမဲ့ဆက်ကြည့်သွားတယ်အဲဒီလိုလေခန္ဓာပြင့်နေတယ်အဲဒီလိုလေရကြံပြို့ပြင့်နေလို့ဆင်းရနေတယ်ဆိုတဲ့သဘောကိုเออดาวอเป็ดกูตีพี่တော့냐เอตาหมอมาเอริอเป็ดเนี่ยงาออตาเบลลูกไม่รู้ชินละกว่าอ้าน้อเอตาปันเตียเทงบ่ยอมเลยเปลี่ยนละอีหอบค่ะตูกันนี่กว่าเอริเป็ดกูงาออตาลูกไม่ชินลูกสิเองเอบ่อามาลูกงาเบลลูกก็หมดละน้อเอตาปันไม่หมดกูเป็ดเนี่ยกูก็ซามกูเป็ดบ่ได้ยะกันอ้าไม่ชิเป็ดเนี่ยลูกก็งามาหอบพี่เอ้ยเอริอุษาเอบ่เป็นอัตตาเอริเป็ดเนี่ยตะบอเนี่ยငါအစ်စ်တာရာအခိုင်မငါအစိုးတရားလုံနိုင်တဲ့သဘောလားလွန်တောင်ပါမလုံနိုင်ဘူးခင်ဗျပြက်တာခန္ဓာမှာမှန်ပါတယ်မပြက်အောင်မတားနိုင်တဲ့ဥသောဘယ်လိုလုပ်ပြီးတော့အတ္တကိုရခိုင်မလို့ပြောမလဲမြတ်စွာဘုရားဒါလည်းမေ့တယ်နော်အနိစ္စကိုစစ်တယ်ဒုက္ခကိုစစ်တယ်ဘဝဝတရားတို့သွားယူလို့မရတဲ့ဥသောစစ်တယ်မှန်ပါတယ်ခန္ဓာရှိတဲ့စီကိုထောက်ပြပြီးတော့စစ်တယ်ဟုတ်ပါတယ်ဘယ်လိုမင်းတို့သိနေမှာကွာလဲအဲ့လိုသိကောင်းလို့သိတယ်အမိဟာဘယ်လိုလုပ်ရပြန်မရှိဘူးလို့သိတော့ရင်းနဲ့မင်းတို့ခေတ်ကဝေဒနာကိုသင်ညာသင်္ခါရဝิญညာဆံတဲ့ခန္ဓာ၄ပါးကိုမင်းတို့အနှစ်သာရရှိတယ်မပြည့်လို့ခိုင်ပါလို့မင်းတို့မှတ်တာအိုးနှောင်းရံပန်းနေအကုန်လုံးပြဇာခန္ဓာတစ်ခုလုံးခန္ဓာ၅ပါးတစ်ခုလုံးပြက်တစ်ခုလုံးမှာငါဟုတ်ရသွားကြမှာရှိတယ်ဟုတ်လားခန္ဓာ၅ပါးကိုလည်းကတ်တယ်နေကောင်းမင်းကမင်းတို့အဲ့ဒါခန္ဓာမြင်တယ်နော်မြင်တယ်အဲ့ဒီသဘောကမင်းတို့အခုရှိတဲ့ခန္ဓာမှာကဒီလိုတွေဖြစ်ပါတယ်လို့မင်းတို့ထင်တာမင်းတို့သဘာဝအားဖြင့်ဆိုရင်ယုံနာခန္ဓာရဲ့သဘောတရားမှန်တယ်ဒီအနိစ္စဒုက္ခအနတ္တဆိုရဲဒီလိုတွေရှိတယ်လို့မှတ်သလားပြန်ဆောက်ရတူရောဟုတ်ပါပါဒုက္ခနာမဖြစ်တဲ့ဒုက္ခန္တာမှာဖြစ်ရမ်းပြန်ပါတိမြတ်စွာဘုရားမင်းတို့နတ်တတ္တဝတိယပုဂ္ဂိုလ်ခြေသာတို့အဲ့ဒါကြောင့်ဒုက္ခနာမှာသဘောပေါက်ရင်ရံကြည့်လို့ပါမင်းတို့သဘောပေါက်တဲ့ခန္ဓာတို့ထောက်ပြန်တဲ့သဘောရုပ်ခန္ဓာကြီးဒီမှာပြက်နေလို့အဒီကနာဂရဖြစ်ဆိုပါလားလုံခဲ့တဲ့အတိတ်ဘဝဖောက်ပြန်မှုကလေအဲ့ဒီလိုပဲမှန်ပါတယ်ဗျာနောက်လာမဲ့ခန္ဓာကိုမိမိတို့တန်ခါမပြတ်မစဲလို့နောက်ခန္ဓာရအောင်မယ်ဆိုလဲမင်းကနတ်ခန္ဓာဖြစ်မလားအဲ့ဒီရူပံဒီလိုပြည့်နေအောင်ပါပဲဟုတ်ပါဘူးဇမောဘောဖြစ်လည်းပဲအဲ့ဒီခန္ဓာကိုလေပြည့်နေအောင်ပါပဲအပရိသတ်တော်ဖြစ်လည်းပဲပြည့်နေပါပဲအဒီကနာဂရဖြစ်ဆိုပါလားလည်းငါမင်းတို့ခန္ဓာကဖောက်ပြန်တဲ့လို့ပြည့်နေတာကိုကြည့်ဒီတိုင်းအသိနာမှန်ပါတယ်ဗျာအတိတ်နာကမှာအစိတ်ကလည်းပဲစွဲလူကမရှိတော့အောင်ဘယ်လိုပြည့်နေပါလဲဆိုတော့ तू ကပယ်ရခဲ့ပါလားအနာကခန္ဓာကိုလည်းသိမ့်ပိုက်မှုမရှိ30တော့ကိုယ်ကပြည့်ရဲ့မိမိခန္ဓာကိုယ်ကအပြည့်ကိုမှနှစ်သက်စွဲလူလို့မရရဲ့30တော့ကိုယ်မှဖြစ်နေတဲ့ရုပ်နာခန္ဓာအားလုံးကလည်းအပြည့်ကြီးလာကိုယ်ဘယ်မှယူလို့မရဘူးမရဘူးဒီတော့ဒီစိတ်ဟာခန္ဓာကိုယထာဘုရားကြာကြာမြင်နေတဲ့ဉာဏ်များဘယ်ပေါ်မှာပေါ်ပြီးစွဲလူရှိတယ်ရှိတော့မရှိတော့
这马别看用啊，这还是别多少工作。别说别别老看那个娃娃，这还是跑客户都不要了。那还哎，队长那边说不呢？这是在我北边啊，没有看到过什么电流个过看到那股子，你看那坏事有啊电的。这也别在北边说，都看到过土地，都看到过土地，阿公路。有那阿路，可不拢嘛？去就是阿路的，铁路啊，建的路，一直到我北头啊，家里铁路的啊，在的。我看看嘛，住的啊，建路啊，公路来的路哎。嗯，我那里叫啥子公路啊？前年才那建路，六年的什么玩意儿嘞？别查了，不要嘛，我羡慕。现在路，哎，现在我不一样哇，六年的看那公路，啊，不看那公路啊，建路，明年的路那别嘛看那公路嘞，别查了。哎，建筑的哪里去哇？啊，我看到我别做，你看到我这变闹，挨着路，他这把老钱啊，就贴着，有那看到吗？阿路这帮的，妈妈，哎，你有个阿公路，你上我阿里上我阿里上帮你，别在路的，要不然你上路况我当路况我的，哎，你别在里走路，没事的嘛，现在了钱来了，路况帮你，现在，哎，你什么阿路不走嘛嘛，贴在路的阿路，阿路阿路咱们阿里你咋了？阿咱不好路，哎，你有啥？什么报告的出院的都在这个嘛各位老乡没现在对因为我把咱背回没有几个人我看咱们店里的楼里现在你的楼里啊都这样没弄人的楼里了年年年年来年红头发年代好因为我把咱背回这楼上年了没有看到过来数年年里的他妈我这样的报警就别掉到没有年了不立马不啊对这种年如果怎么咱们比如跑江的便利的什么嘛，没有朋友的我唱，啊，多少没几天时间，没多少天，你有时间去？好吧，这两天时间，悠悠的，你把那种吧，进来的，五百个美金，那个人的，到了，好吧，那两天你呢，没得了皮啊，没得了表了么？你会把这培养出来，没说表，那个人彻底，好吧，这样的，我要把你彻底，好吧，哎，没你，你为了你呢，才看这个地方，我不能去，没搞不。嗯，你过来说没记性了，没记性了，一记你也没说，没搞了嘛，没搞了没本事，哪里好？没记性的，没搞了就没记性了，对不？找到谁工那边？哎，那那边呢？无人的，哎，那看到我多少户的，这么户的，哎，那小房安的多的，给他，妈妈的，我还能够记住，哎，路，别的没别的，哎，路，你那媳妇都找到谁工嘛？好了，工资啊，因为我工资我啷个不咯？工资呀，哦，啊，蛮安静嘛。然后你说这第二路，家里有几样的，家里的还是不是我包工资，是吧？也都家家也有赔啊。但是看到，但是皮皮人呢，没有的路，你看到我做那部的六点五的，没在家里，说那边爸爸没媳妇出来，那路上那都别的，我娘啊都搂住搂过嘛，不，不要让父母这里。多少户给了六多少块钱？多少给了户？妈妈的，还有六多少？还六多的看见了没？累了累的那不过，那六八了回不着没？我们着没的年了，我的孤零零的。好，阿公那头家家远咯。妈妈的，哎呦妈，这丫头的不过的，就是看你话丫头高，跑过来的嘛，说说明丫头的不过的。哎，丫头就是肚子，那家里话里面下那个下午没有没钱的过过的。妈妈的。过生的过生，这样子是娘没，过年不能给的，不能你不看到不能你那个，我地方，我地方也好嘛。谁家来的过年，谁家都得不过老地方啊，没地方，没地方过来过啊，我地方没呢，啊没哩，抓着两毛钱呢，好的好的，这比过年过节地啊，这个面子是啊，过年过节地嘛，年纪大了，啊过我地方就完了，咱老种老过先了，别来就是，啊年代我留着给啥了。哎，过了几年了，过了老五年了，那这样没压力，没压力，没压力，不是老是这样我并不听的，那我也记得的，这样那是我家里的，你看那时候的家外是吧？这样给咱父母，每年老了五年，找我们家了，看看大家的，啊，每年的时候别啥玩意都，对吧？新鲜的呢，上年处理不要表扬了，是吧？别说别给咱忘记了，没看到过吗？哎，六七年的都没谁在不认你的嘞，过些天你留个目标。好吧，这个没菜比较低，菜比较低来，没看那里头骗你的，骗你的路，那我那个嘛，没弄嘛，都要这个看到过来，白路骗没，你骗的，哎，离家也没，把表姐留着，好扎心，胡话几个嘛，多骗的多，骗咱不阿妈了，看他压的时候，看他骗的多。好吧，这个。
啊，这个我哪个嘛，我凭没看那里看那玩意儿，你这个嘛，你不错误呀，你七八的这个账嘛，都给咱做，好不？没理账，不如我们判理路没样的给咱们，账不路，弟弟啊，哎这你妈就这个心眼，你就判人路，一样的这样不好这个。家里怎么帮我写他们弄？他娃娃细路子，过年嘞，那年个别了我。嗯，不会干的不会。你说你爱他就爱他就路，别说我一点，他的这样的送多哟。搞你就我们的不会干喽，也能干的吧？后来他喽说，看那后头在公司上了比较，哎，也能吃多哟。爱他我们就啊，多的给他了。好吧的。啊，那家把那皮的做，那家那家利息来不你那么样？不要。啊那个帮助起来啊那个就是便利的什么叫啊那个便利。便利的什么过年来看到我修的够修我的给咱们。便利的帮助便利的旁边的什么别的。旁边的旁边的别的这些的别的罗别的罗别的罗罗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 罗我看那个嘛，皮皮都别的我找来没长心来，哎，这边在别的也是也没现在怎么回来呗，没长心来那段，我你看那个都是往那多，都没样的什么往苏瓜拉，他把人家对待谁嘛？这里那张两家伙，妈妈的，加油！这路那么把不认识长出来，这个嘛，你说是哪里路子呀？哪把的呀？路好啊，兄弟，我在屋里呀，阿张是这好啊，那东西啊。你看啦，看了俺们用的那，如果这是这样呀，这样手机，你看了我说，慢慢的，那里头我俩都是，所以那是啊，这个路面，开面家伙的平呀，这个路明明都天天在，你也开那地上的路，还给有骂人的，那里头这样，为不得那么个娃娃叫，所以叫穷人进不去呀，地上开嘛的时候还想天天。没事卖的啊这叫出名的戏啊嘛好了都是你叫你出名你这多的多你也得说你看那我的那啥我没啥没啥给你。哎他说喂那把的也不快也得。哎不用妈妈去的用那边看了这样啊路啊将这些套房。咱那根本就批的多点嘛好吧。干将这就是好比目的干将就好比那类似的。非将侮辱将阿拉将。啊，交给谁啊？操办的么？如果交的路，都给咱们去操办了。如果交现在穷人，都给咱们去收到的。啊啊！那你啊，你呢？把我所比较的下来，比如看你们的给什么？看那皮鞋股没有？别他不说，姐姐最你哦，最你那个年的最那个些，都给咱们都收下。穿我那露露露来软来布来衣来头来进来，皮鞋那些都交的都是。我怕你都批得给啥好？哎，路批得路，如果讲就这样那个，不给啥子，那就臭名着。我那来的几多天，不是说路不牛，现在叫我炒饭，啊，炒饭的，人家再来些出来呗，我叫别说多少来的，别叫我炒饭的，俺那来说就是五的水果，要哪的水果，谁的水果，谁让我想工作的，炒饭的想工作的，这都是你看那个嘛，啊，这个。我碰见别人看那里面，我这个里面路哎，你路不看那么光比如非说不看那么光比如没路多皮，哎，刘三在在在不老呢，不老前年咱那呢，不老今年呢，刚刚换的布，啊妈的，哎，刚换的布的，哎，我就说啦，就是你刚炒饭来的，干了就是我们路，好吧，如果叫我炒饭的布来，这个地方是还下路不是撇的，一样的没下路都还是撇的。啊，两把的这二十年的八万年年皮的时候了，啊，过完了过完了，阿妹阿妹吧，做炒饭，做炒饭的，这个我吧，这个过我可以的很多了，哎呀，那个三点都在开胃，第一生意跟你有胃，多了养老开胃的，他老妈的，我有多，让你杀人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 ，这第一呢，人卡够够了，好吧。那个工作啊，工作的感觉非常不错。啊，这个回来的也看到，这个地路啥啥哪一下，这个安全说了，你叫做工作。呼，那我咋我就跟恁那个讲了？好办的呀，他刚炒饭的回来就是谁不如他说，都来都菜呀，炒饭的呢，都来都给啥都不要钱了。就是刚你呢，就是最难的了。
拿百姓干工么嘞？干工来钱啊，干个他方回来的也干工嘛。哦，对了，也干这个，把老家忙的么停。对了，我把老家不就是讲，我说你在哪里？把老家拉住。我干了百姓，那些菜你回来没说？这都俺老哥走那边讲了。好吧，刚才我讲了，如果我不你现在你回来的，我们家不要白路看啊，瞧不见路，多么美的古刹啦，都给他。不要我的货币啊，他们。古哈古那刹啦的是，对呀，我东部老会讲了，啊，不可能太老古了。太老为啥？哎，说哎你啊，这个你啊，炒饭阿年了，这皮皮呢，都炒饭不啥对，奶奶们讲了，奶奶们讲，奶奶们讲着古古来这个。有啊，他管安的有，他到了一一卡变老多，哪里他要不要？如果一卡变比这里，是吧？再说工业人有工人木啊，他我那的话，我把咱的菜地里头没田的，过活回来就是都是老都是俺的那个地，对吧？过路费的账户，好吧？再说过年那天就是俺喽，谁老多不工业工啊？伢一家的是没田的。过一看过头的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 过头你呀，偷个白老狗们，故意他把老偷了放上地，偷了啥这个啊？你把我灭了不？没我留啥了都？我刚准备有啥年的给他。哎喽，哎呀，偷把俺那的，俺那的对，年前前五百年村民间，北京别谁家的？啊，该一位，有那看那人看那什么的，那是高比谁？哎呦，俺家把我背了哦，对喽，我们也分家走。好嘞，你说谁呀？看那俺爸。啊，你啥子话？那个皮子就好了。一看的嘛，对吧？不一样的比较，比这苦，这样的苦，对吧？艰难呀。你说啥？看那俺爸的啊，公路不然你啥子话？去看那个心里的啦。一个是看你，在处的处都看那里呀。没啥路啊，啥子了？表姐话的，看你都是表姐的，好吧？啥子呀？对吧？你说啥？你喊我去的？哦，那咋了？那种嘛，不要看嘛，这看的。你一个谁看的？在处的时候看哪路的？没在走啊，啥个啦？去的嘛？那么好吧，别呢？别那些同志啥？边防没有这种想法，你真没找我了。他妈的！哎呦，去的时候记不着。你说的啊？这还那么细的，白走路，白走路去不着。在这块飞机背后，阿达了，把我不理了。去哪样？看那屋里不把我们说去哪路？这我嘛，他看他看，他老他老，看妈的，没边没细的，阿么里里。啊，你咋个跟有心没说呀？第一个，你看他要，看他我就一分给他。咱有一个都没要面了，老婆啊！这我这我把他，咱老可以发。哎呀，哎呀，把那，嗯，看他我不理他，我安慰他。你说如果到时候俺不理他嘛，是不？你的开你敌人的道理，把他说，那一天你妈的我走，别人的那么多个钱，那么多个钱，俺老早天一跟我去了。一天别忙，一天花落，你没个钱啊？今年的俺凑不着礼物，那今年一个，咱全部不高嘛。啊，这边收着花落，那老日子你咋敢心动？没见不着啊，给你看到我把心烦了，没有这样子不落我。好吧。啊，你看那多块银也不落，妈妈多块钱啊，银也得那个压不那边，没落我过。好了，你看你咋的？没见不着的，连过的心了。哎，这个心没出现呢，是咋样？你看来有的讨厌别人有的话咱们讲过那的呀谁有的别人有的咱们讲超过都谁有没有那个别人我讲的话别人批评的公表别人有的话对的咱老妈妈讲过你说的话大概因为你没别人没别人有所言的你看那个吧本来秋天别人别人表情没别人没的然后不话人不话人别人老外看那里就要了好了还是去哪里说的好那你看了有人哎看了有人那帮你看了底下会面都低也低度个度个强了忙着现在他给有几家姑娘看那个老的啊这个强了一把位都天爷的哎那把的呀别站在家你们都把手里的装不满的
နေ့ညကကြီးထပ်ထပ်ခါတော့မငင်းစဲမနေစဲဘူးလားခန္ဓာချမ်းသာတဲ့ခန္ဓာပါဆိုရင်နဲ့ဒုက္ခတရားလားမရှိပါဘူးဆိုရင်ဘေးကလာမဲ့ဒုက္ခတွေဝေဒနာတွေဆင်းရဲတွေအနာရောဂါတွေဘာလာမှုနေစဲကိုဖြစ်တဲ့ကြတာဖြစ်တော့ဒီခန္ဓာကိုယ်ကြီးအဲ့ဓာတွေမဟုတ်လို့ဒုက္ခခန္ဓာကိုဖြစ်တဲ့အတွက်ဒီဒုက္ခပြောင်းနည်းမျိုးမျိုးနဲ့အပြင်ဘက်ကလှုပ်လိုက်ရတယ်ဟုတ်ပါရဲ့နောက်ဆုံးဖြေလိုက်တာကသူ့လိုမကောင်းဘူးလားဟုတ်ပါရဲ့အကုန်ဖြစ်တယ်နော်မှန်ပါရဲ့နောက်ခုလောက်ပြီးသူတော့တကရာပြပြအဲ့ဓာတွေကိုဟောဒီခန္ဓာကိုယ်ကသူ့လိုကြက်ဦးဘဲဦးနှဲဦးဓာတ်ဦးတို့လို့ဒုက္ခဘယ်မှမရှိဘူးတဲ့အဲအဲ့ဒီပြစ်ခတ်ကစားလို့မရဘူးကြောက်ခဲတယ်များလို့ဟုတ်ပါရဲ့ခိုင်မှမရှိဘူးတဲ့အဲ့ဒီဥတွေကလည်းတခါလေးပြစ်လိုက်ပွဲသွားပါလေဒီခန္ဓာကိုယ်ဒီတိုင်းအဲ့ဒီဟာများဟုတ်ပါရဲ့တကယ်စင်စစ်ပြောမယ်ဆိုရင်တော့အဲ့ဒီမဲဦးကြက်ဦးဘဲဦးဓာတ်ဦးတို့ဟာအဲသူတို့ကိုအပြင်ဘက်ကကြိုက်တဲ့ရှင်တို့မှတ်တော်တို့ဟာအပြင်ဘက်ကဥက္ကမအမကိုဖောက်ပြီးတော့အဲ့ကအစီအစေးကိုစုပ်နိုင်တယ်လို့ဆိုတာမရှိဘူး။ဒီခန္ဓာကိုယ်ကလည်းဦးကျဲဦးနဲ့တူတယ်ဆိုရင်လို့ဒီခန္ဓာကိုယ်ကအဲ့ဒီဟဲဦးကျဲဦးတို့တော့အပြင်ဘက်ကအမကလည်းအကာအကွယ်မရှိမရှိပါဘူး။ရှင်တို့မှတ်တို့ယင်တို့ဟာခန္ဓာကိုယ်ရဲ့သဘောဒီအပြင်ဘက်အရေဘောက်ကိုဖောက်ပြီးတော့အဲ့ကအစီအစေးကိုကြိုက်လို့စုပ်နိုင်တယ်။စိတ်မနိုင်ပါဘူး။အဲ့တော့ကအမှားကမရှိတဲ့ခန္ဓာ။မှန်ပါတယ်ဗျာ။အဲ့တော့ခန္ဓာတိဆောက်ကလေးကဖြစ်နေတဲ့ဥစ္စာ။သူတို့ခန္ဓာလုံးဝသိချလို့မရတဲ့ခန္ဓာ။သိချလို့ရတယ်ဗျာ။ဒါဒုက္ခတရားနှိမ့်ချက်မစိုးရအပြင်းနဲ့လား။အဲ့သူတို့ဘေးရန်အန္တရာယ်ဘာလာမလဲအကုန်လုံးဒီခန္ဓာလက်ခံဖို့ဆင်းနေတာ။ဟုတ်လား။အဲ့လိုဖြစ်တယ်တဲ့။ဒီယုံနာခန္ဓာရဲ့သဘောတရားဒီလိုဖြစ်တယ်။ဒီယုံနာခန္ဓာသင်္ခါရဟာဆန္ဒကိုတကယ်ဖြစ်ရင်တဲ့။အဲ့လောကမှာယုံနာခန္ဓာနဲ့တွေ့ရတဲ့ဒုက္ခဆိုလို့ဘာမှရှိမှာမဟုတ်ဘူးတဲ့။အဲ့ဒီလောကမှာဒုက္ခတွေတွေ့တာကိုကပဲဒီခန္ဓာမှချမ်းသာလို့ဆင်းရဲလို့ဒုက္ခဆိုတဲ့ဆင်းရဲတွေတွေ့တဲ့ကိစ္စပဲဟုတ်လားဟုတ်ပါတယ်အဲ့လိုဖြစ်တယ်တဲ့နောက်ဒါကဘောကအဲနတ်တင်ကြာဒါအနိစ္စရဲ့အချက်ကိုကောင်းကောင်းကြီးမြင်မခိုင်မြင်မှုဆိုတဲ့ဖြစ်ရတဲ့ဆင်းရဲကိုလည်းမြင်ပါပဲတဲ့တကယ်လို့ဒီယုံနာခန္ဓာဟာချမ်းသာစေတကယ်ဖြစ်ရင်ဘုဗ္ဗစာဤတမ္မာဤကနာသူဟာဘုဇာတကယ်လို့ချမ်းသာပါတယ်ဆိုရင်ခင်မရှိအောင်ဆိုရင်လည်းဟာတော်ရည်ဘာလို့ခန္ဓာကိုယ်ကိုညှို့ရလဲဟုတ်ပါဘူးညှို့ဝဲကိုမကောင်းဘူးချမ်းသာတွေ့ဘယ်ဘက်တော်မှမညှို့ဘူးညှို့ရပါဘူးကျုပ်ညှို့ရဆိုလို့ကသဘောမကျလို့မနှစ်သက်လို့ချမ်းသာမရှိလို့ညှို့ရဟုတ်ပါဘူးအဲ့လိုဖြစ်တယ်တဲ့အဲ့တော့မဟာလိကိုဟောတယ်မဟာလိတို့ဆိုရှင်တို့တို့အနတ္တလက္ခဏာတို့နောက်ပိုင်းမဟာလိတို့မဟာလိဆိုပါရှင်မြတ်စွာဘုရားပြောတယ်အဲ့ဒီတိုင်းမင်းတို့ဒီခန္ဓာကိုယ်ရဲ့သဘောတရားအမှန်ကိုသိရင်ညှို့ရဆိုတော့ကိုယ်ဖန်ပြီးပြီးတော့သိငင်ယူရမင်းဝင်ယူရမဟုတ်ဘူးခန္ဓာပင်ကဝင်းဝဲလောက်တဲ့သဘောတရားဆန်းလာမရှိလို့မှန်ပါတယ်ဘူးအဲ့လိုကိုယ်ဖြစ်တာတဲ့နေရပတ္တရူပသမိနေပင်တွေကိုအဲ့ဒါကြောင့်ဒီသဘောတရားဖောက်ပြန်မှာမင်းရတာဖြစ်တယ်တဲ့အဲဒီဖြစ်တဲ့အတွက်မင်းဝဲစရာဖြစ်အောင်လဲလောကတခုလို့ခြုံကြည့်ရင်ဒုက္ခစရောပင်ညပင်ဒုက္ခတခုလို့ရှိဒုက္ခသာဆက်နေတော့အဲ့ဒီဒုက္ခချုပ်သွားတယ်လို့နေပါဟုတ်ပါရဲ့ဖြစ်ရမှာဒုက္ခဒုက္ခသိပြီးတော့ချုပ်အောင်ငင်းအောင်လုပ်ပြီးတော့ချုပ်သွားနေတော့နေပါ။အဲ့ပါ။ဒါနဲ့နေပါနဲ့ဒုက္ခဆက်နေပဲ။ဟုတ်ပါတယ်။ဘုရားတော်ကလည်းနေပါနဲ့ဆက်နေမဲ့ဖြစ်တဲ့အတွက်နေပါဟာဒုက္ခချုပ်တယ်။ဘုရားတော်ကဒုက္ခဖြစ်တယ်ဖြစ်တယ်ဗျာ။မှန်ပါတယ်။ဒါဘုရားတော်ကလည်းချုပ်လို့ရုံးခန္ဓာရတာဒုက္ခဖြစ်တာဆိုတော့ဖြစ်ရမယ်။ဖြစ်ကြပါပါ။အဲဒီတော့သင်္ခါရဒါကဘဝနတ်ကြီးရ။သင်္ခါရခန္ဓာငါးပါးရုံးနာနှစ်ခုဒုက္ခသစ္စာသင်္ခါရတရားစုကြီးစေအပ်တာကမ္ဘာကြီးရှင်လုံးရောက်နေပြီးပြည့်ပြည့်မရှိမိမိသဘောဖြစ်စေတော့ကိစ္စခုနိုင်တခုမကြစီမသွားမှုအစိုးတရားအာဏာပြတ်တိုက်လို့ပုဂ္ဂိုလ်သတ္တဝါအတ္တဇီဝဟုသောအခိုင်အမာသတ္တဝါငါဤအကယ်စင်စစ်ဖြစ်သည်ရှိသည်ဖြာတကယ်လို့ကိုယ့်အကိုခိုင်မာတဲ့ငါဟာတကယ်ရှိတယ်ဆိုရင်လေဟုတ်လားဟုတ်ပါဘူးခန္ဓာမှာတကယ်ပဲငါလို့ချင်းဝဇေဝတေယအဲသတ္တဝါပုဂ္ဂိုလ်သတ္တဝါပုဂ္ဂိုလ်တို့အဲတောက်ဆိုတော့အလိုအကျိုက်တို့စိုက်ဆိုင်မှုတွေလိုက်ပါကြလေယာဉ်ဘုရားအစိုးတရားလုံနိုင်ရင်ဒီသတ္တဝါဘယ်လိုအလိုရှိတာလိုရှိတဲ့တည်းဖြစ်ပေါ့ဖြစ်မှာပေါ့အတုတရားလုံနေအောင်မဲတဲ့ဟွန်းလိုက်နေအောင်မဲတဲ့သင်္ခါရယုံနဲ့နှစ်ပါးသဘာဝတရားတို့ဒီဒရဘာဝသံဃာတရားမဖောက်ပါဗျာမြင်းမြင်းကြီးသင်ရလို့နှိမ့်ဆောင်လို့ဒီကျဲထားလို့ထင်ကြလို့ဒုက္ခလို့အတုတရားအာနာပြတ်နေလို့အတ္တသဘောတို့ဒီထိုးထုံယုံနဲ့ခန္ဓာတို့နဲ့တကယ်ပင်မရှိခြင်းကြောင့်ကိုလိုခြင်းနဲ့မြဲတဲ့ဘောကိုယ်လိုခြင်းနဲ့ချမ်းသာတဲ့ဘောကိုလိုခြင်းနဲ့ကိုယ့်အလိုတိုင်းဖြစ်တဲ့တော့ခန္ဓာမှာရှိပါခေါင်းရတဲ့လိုဖြစ်သွားတယ်ကာမမကြောင်နောက်ကအစအနလိုက်ပြီးရှာလို့တော့မရအောင်ကြောက်ကိုလိုခြင်းနဲ့ခန္ဓာဒုက္ခဘောဆိုရင်ချမ်းသာပြီးအဲ့ဒီကြက်ကြက်ပြစ်လို့ဒီကြဲထဲမှာကြရပြန်ပြီးတော့ကိုယ်နေရတဲ့ဒုက္ခခန္ဓာဘောမှာဒါသာရှိတယ်အဲ့ဒီတော့ဒီအဆိုးမဲ့လုံးဝဆိုးမဲ့ရတဲ့အတွက်တည်းလို့ဖြစ်တဲ့အတွက်
နတ်တမီးယမိစ္ဆာရှင်ပုသူရုပ်တွင်ပုရုကံလို့သိမြင်သင်မတရားသုံးပြဝိပ္ပံလာမှုဖမ်းမှုပူကြအဲအမိမအဆွေမအမြင်မားတဲ့တဏ္ဍာပိစ္ဆာဒိဋ္ဌိဝိပ္ပံလာပါအဲဒီဝိပ္ပံလာသုံးပြဖမ်းမှုပူကြစုစုံအောင်ဆိုတဲ့အဲအိုးတွင်ရငါသင်မလီခန္ဓာလိုက်ကိုညာမြစ်ထုတ်လိုက်မဟုတ်လေချပူရွေးချလဲငါကောက်ပဲပေါ့မရပါဘူးငါနဲ့သက်ဆိုင်ငါပိုက်ကြီးကငါနံငါရုံငါဥစ္စာသူကတကယ်ပဲမဟုတ်ကြဘူးဒီအဆုံးမရတဲ့အတွက်ဒီခန္ဓာမှာအဆုံးရတဲ့ကိစ္စဒရပါပါနတ်တမီးယလုံးဝမရှိတဲ့အတွက်ခန္ဓာပြီးဒီသဘောတွေကအမှန်ဖြစ်တယ်ဆိုရင်အမှန်ကြီးရဲ့အဲ့ဒါတရားရဟုတ်လားဒီသဘောတွေရှိမရှိခန္ဓာရဲ့ပင်ကိုယ်သဘောခန္ဓာပြတဲ့သဘောတရားအထုတ်အလုံးအထုတ်တယ်ဆိုတော့ဒီခန္ဓာရုပ်သိကိုလုံးဟုတ်ပါတယ်ဗျာခန္ဓာပါပြောတယ်ခန္ဓာပါပြတယ်ခန္ဓာပြတာသိမယ်ဆိုရအနေနဲ့ကြိုးစားထုတ်တယ်အာအာ